အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာတင့်ထူဇေယဝတီရဲ့လေးဆောင်ချက်ဖြစ်နေသောခင်မွန်းသည်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ငါပြောတော့ရွာမှာအမည်နဲ့လိုက်အောင်ပဲ။ငါပြောပင်တွေကတောတမြပေါ်များစွာပေါက်ရောက်နေပါတယ်။ဒီလိုပေါက်ရောက်နေချိန်မှာအိမ်တိုင်းအိမ်တိုင်းကမိမိတို့အိမ်ခြံရဲ့နောက်ဘက်ရှိမြေကွက်ထဲမှာရခိုင်ပြည်ကျန်ဝတ်မလို့နှစ်သက်ဖို့သူငယ်စွာငါပြောစုများကိုစိုက်ခဲ့ကြလို့နေနေငယ်ကြတာနဲ့ခြံတိုင်းမှာငပြောယုံတွေပွားများလာကငပြောတော်ကြီးဖြစ်လာခဲ့ခြင်းဖြစ်ပါတယ်။တကယ်တော့ငပြောတွေကိုစိုက်ကြခြင်းကမိမိတို့အတွက်လွန်စွာအသုံးဝင်ခြင်းကြောင့်ဖြစ်ပါတယ်။လေဝင်လေထွက်လေနဲ့တရားမှာရခိုင်ငပြောဟာမပါလို့မဖြစ်ပါဘူး။မိမိအိမ်မှာစိုက်မထားရင်လူအပ်တဲ့ငပြောကိုဈေးမတော်၎င်းငပြောစိုက်သူထမ်းမတော်၎င်းဝယ်ယူရမှာဖြစ်ပါတယ်။ဒါကြောင့်တခြားမှာမဝယ်ရဖို့မိမိခြံထဲမှာစိုက်ထားကြခြင်းဖြစ်ပါတယ်။ခြံထဲမှာစိုက်ထားတဲ့ငပြောယုံများမှငပြောတွေထွက်ရင်လာရင်အခိုင်လိုက်ခုတ်ယူပြီးတော့မိမိအိမ်မှာထုတ်တန်းမှာတွဲလောင်းဆွဲထားရင်နှစ်ရက်သုံးရက်ကြာရင်တခိုင်လုံးဝါဝင်းပြီးတော့မှဲ့လာတယ်။အဲဒီခါအင်ရှိကလေးသူငယ်များတရေစာဖြင့်အခိုင်မှဖြုတ်ပြီးတော့ကျွေးကြတယ်။တချို့ကကောင်းချင်းဆန်နေရခိုင်ငပြောအမဲ့တွေကိုရောသမှပဲငပြောရွက်နဲ့ထုတ်ကနှီးနဲ့ပက်ချီထုတ်ပြီးဓာတ်တလုံးနဲ့ဦးထဲကရေမြုပ်အောင်ထည့်ပြီးပြုတ်ရတယ်။ကြက်ရင်ငပြောဘက်တွေကိုခွာလိုက်ပြီးစီဘီချိုးတဲ့ငပြောတိမုံကိုရပါတယ်။အဲဒီငပြောတော်ရွာကိုခလန်းလန်းမှလှမ်းမြော်ကြည့်ရင်ငပြောပင်တွေကြောင့်တောအုပ်တောအုပ်သပွေမြင်ရတယ်။အဲဒီငပြောတော်ရွာသူရွာသားတွေကလေယာဆိုင်ပြိုလောက်ကင်ချင်းဖြစ်အတက်မွေးနေထိုင်ကြတယ်။အဲဒီငပြောတော်ရွာအနောက်ပိုင်းမှာကိုထုံးလာလိုမိသားစုနေထိုင်တယ်။ကိုထုံးလာမှာလင်းမြေရှိဧကရှိပြီးတော့ခြောက်ကပေးနဲ့နေရကြောင့်မိုးအခါရေကြီးရေရှမ်းတဲ့အခါကိုထုံးလာရဲ့လဲခွက်များတဲ့ကိုချောင်းရီတွေစီးဝင်ပါတယ်။ထိုရီတွေပြန်ရော့သွားတဲ့အခါလဲခွက်များထဲမှာရွှွန်နှုံးတွေတင်ကြခဲ့လို့ကိုထုံးလာရဲ့လဲမြီတွေဟာတဘာဝမီဩစာရရှိကဘာကောက်ပဲတဲ့နာမည်ဆိုင်ဆိုင်ဖြစ်ထွန်းအောင်မြင်ပါတယ်။ကိုထုံးလာကသူ့လဲမြီမှာမိုးအခါစပားတွေစိုက်ခဲ့လို့ဝမ်းစာစပားပြေဆောင်ကအပူရှံစပားတွေကိုလည်းရောင်းချနိုင်တာကြောင့်ဝင်ငွေများရရှိတယ်။စောင်းဝင်လာရင်စပားရိတ်ပေးတဲ့သူ့လဲခွက်များမှာမပေပဲနော်ကလပ်ပဲတို့ကိုစိုက်နိုင်ကမြေကောင်းပြီးတော့တီးနံထွက်လာလို့စောင်းတီးနံကဝင်ငွေများရရှိပြန်ပါတယ်။ငါလဲမီထဲမှာမိုးခါစပားစိုက်ခဲ့လို့ငါရဲ့မိသားစုဝမ်းစာဆန်လုံလောက်ခဲ့တဲ့အပြင်ပူရှန်တဲ့စပားတွေဈေးကောင်းရောင်းနိုင်ခဲ့လို့ငါမိသားစုစီးပွားရေးချိန်ကောင်းနေပါလား။ဒီစောင်းမှာတော့ဈေးကောင်းရတဲ့မပေတွေစိုက်မယ်။ဝမ်းစာစီရနိုင်အောင်လေတီကောက်ကိုရိုးပြက်ရိတ်ပြီးထဲစိတ်စိတ်ထိုးပြီးတော့မြေပဲဆိုက်ရမှာပဲထွက်လာတဲ့မြေပဲကိုမြေပဲစိတ်ကျိတ်ပြီးဝမ်းစာအလွန်အလောက်ထားပြီးတော့ပိုတဲ့စီပုံးတွေကိုပြန်ရောင်းရမှာပဲမြေပဲကတဲနှုံးမျိုးနှစ်သက်လို့ချောင်းပေးလေခွက်ထဲမှာစိုက်ခဲ့တယ်မြေပဲပေါ်တဲ့အခါနှုတ်ပေးပဲဆော့ခဲ့တယ်မြေပဲတင်း30လောက်ထွက်ခဲ့တယ်မြေပဲအချောက်တောက်၃တင်းခွဲကိုစီတပုံးရလို့ကိုထုံးလာစီရှက်ပုံးခွဲခံရပါတယ်ဟာဟန်ကြတာပဲရှာလာတဲ့စီပုံးတွေတည်းကစီလေးပုံးခွဲဝမ်းစာအတွက်ပုတ်ပုတ်မမထားပြီးကျန်တဲ့စီလေးပုံးကိုထုတ်ရောင်းလိုက်မှာပဲကိုထုံးလာရဲ့လေးမြများကမြေဩစာကောင်းလာကတီးနံတွေဖြတ်ထွန်းအောင်မြင်လှလို့နှစ်ဆယ်ဝမ်းစာဆန်တဲ့စီလုံးလောက်ခဲ့တယ်အပူစပားတွေနဲ့စီပုံးများပါရောင်းချနိုင်ခဲ့တာကြောင့်တီးနံရောင်းပြီးဝင်ငွေများပါရရှိခဲ့ပြီးတခြားလူအပ်တာတွေဝယ်နိုင်ချမ်းနိုင်လှူနိုင်တန်းနိုင်ကြတယ်တကယ်တော့ကိုထုံးလာမှာသူ့လေမြေအများမှာတိနံတွေစိုက်ပျိုးဖြစ်တော့ခဲ့လို့သူမိသားစုစားဝင်တွေရဲ့အဆင်ပြေခဲ့ရတာကိုကျေနပ်မိခဲ့တယ်။ငါလေမြေမှာကောက်ပဲတိနံတွေစိုက်ပျိုးဖြစ်တော့ခဲ့လို့ငါမိသားစုဘဝအဆင်ပြေပြေရပ်တည်နိုင်ခဲ့ရတာပဲ။ဒီတော့ငါဟာငါလေမြေကိုပို့ပြီးဂရုစိုက်ရမယ်။ရေစီမြေဩစာတွေနဲ့ပြေဝနေအောင်နှွေဘက်ရောက်တိုင်းတင်းကုတ်ဘေးမှာနွားချီအဆွေးတွေကိုလေမြေကွက်ထဲကိုတိုက်ချပေးရမယ်။ဒါအပြင်ပဲမော်တွေဘဲခွန်တွေကိုလည်းလေမြေတွေကိုတိုက်ချပေးရင်လေမြေတွေရံပို့ပြီးဩစာတက်တွေနဲ့ပြေဝလာကြမှာပဲဒီလေမြေမှာစိုက်ပျိုးလောက်ကင်လို့ထွက်ရှိလာတဲ့ကောက်ပဲသေးနံတွေကသူ့မိသားစုအတွက်အဆအဆလူလီသေးမရှိအောင်ဖြည့်ဆည်းပေးနိုင်ခဲ့လို့သူ့လေမြေများကိုကိုထွန်းလာတတ်မှုထားခဲ့တယ်လေမြေတွေကမြေဩစာကောင်းတယ်လို့ကိုထွန်းလာလည်းသူ့လေမြေတွေကိုပြီးရင်ပြီးရောဆိုတဲ့သဘောနဲ့ဘယ်တော့ကမှဖြစ်ခဲ့တဲ့ဆံမလောက်ကင်ခဲ့ပါဘူးမိုးသီးနံစောင်းသီးနံတွေစိုက်ရရင်စနေတကြထုံရက်ကစိုက်ပျိုးလောက်ကင်တက်တယ်။ဒါကြောင့်လဲကိုထုံးလာလေစိမ့်ရတဲ့ကပင်ပန်းခေရတယ်။ကိုထုံးလာကအနာခံမှအသာဆိုင်ရမယ်လို့ယုံကြည်ထားတယ်။ဒ
ဒီလိုယုံကြည်ထားတဲ့အတိုင်းစနစ်တကျလုပ်ကိုင်ခဲ့ခြင်းကြောင့်လည်းတီးနှံများပေါ်လာတဲ့အခါကိုထွန်းလာရဲ့လဲမထွက်ရှိတဲ့တီးနှံတွေကိုတခြားလယ်သမားတွေဘလို့မှလိုက်မမိခဲ့ကြဘူး။ဒီလိုအထွက်ကောင်းချက်မှာသူ့ရဲ့စနစ်တကျလုပ်ကိုင်ခဲ့ခြင်းဂရုတစရဲ့ရှေ့ကျန်းများကြောင့်လို့ကိုထွန်းလာသိမြင်ကပီတိဖြစ်ခဲ့ရတယ်။ဒါပေမဲ့လေမီရီကိုချစ်မြတ်နိုးတဲ့ထူလျာမြေများမှာကောက်ပဲတီးနှံတွေစရင်လဲစနစ်တကျထုံးရက်ပြီးစိုက်သမျှကောက်ပဲတီးနှံတွေအထွက်တိုးစေဖို့ရည်ရွယ်လုပ်ကိုင်ခဲ့ရှာတဲ့ကိုထွန်းလာတယောက်မှာလေသမားပီတာခဲ့ပေမဲ့ကန်ဆက်ဆီယံကသူ့ကိုအသက်ရှင်ရှင်နေခွင့်မပေးခဲ့ပါဘူး။ငါလေတွေမှာစိုက်ထားတဲ့စပားတွေရှိတ်သိမ်းလို့ရမရငါလေတွေကိုလိုက်ကြည့်အောင်ပါပဲ။စပားတွေရှိတ်သိမ်းလို့ရနေပါလျင်အချိန်အခါနဲ့ရှိတ်သိမ်းပေးရတယ်။အမက်လွန်သေးတိုင်မရိတ်ဘဲထားရင်စပန်နံတွေကျိုးကြလာပြီးရိတ်ရင်အဲ့ဒီကျိုးကြနေတဲ့စပန်နံတွေကိုရိတ်မိလို့စပန်နံတချို့မှာလေကွက်ထဲကိုပြက်ကျသွားတယ်။အဲ့ဒါလို့ဖြစ်ရင်လေသမားမှာစပားထွက်လျော့ပါတယ်။ဟောဒီလေကွက်ထဲမှာတော့စပားတွေအမက်ညီးနေပြီပဲ။ဒီလိုဆိုရင်ကြံတဲ့လေကွက်တွေရောအမက်ညီးကြပြီလားဆိုတာလေကွက်ထဲကိုလိုက်ကြည့်အောင်ပါပဲ။ကိုထွန်းလာလေသူ့လေခွက်များတွေကိုကတဲ့အတိုင်းတိုးဝင်ပြီးစပားတွေမှဲ့မဲ့ရိတ်လို့ရမရလိုက်ချင်နေတယ်။လေကတဲ့များမှာစပားအသီးတွေလေးလံပြီးကတဲ့ပေါ်ကိုကိုင်းညော့ကျနေရကြောင့်ကိုထွန်းလာမှာအဲ့ဒီကိုင်းညော့ကျနေတဲ့စပန်နှံတွေကိုတိုးဝင်ပြီးကတဲ့အတိုင်းသွားကလေတစ်ခွက်ပြီးတစ်ခွက်လိုက်ချင်နေတယ်။ဒီလိုတိုးဝင်ချင်နေမှာကိုထွန်းလာတယောက်မျက်လုံးထဲမှာမီးပွေများထွက်လာတဲ့အောင်ခန်းစားရပြီးဗစက်မှလည်းကြောင်ရုံထိတ်လန့်စွာအော်ခဲ့တယ်။အာအမလေးဟာကိုထွန်းလာဘာဖြစ်တာလဲဗျငါငါချက်တော့ကိုပိုးထိသွားပြီဟဲ့လေနီးချင်းတဲမှာကိုသားကြီးလေကိုထွန်းလာလဲကြသွားရကိုအလင်းမြန်ပြေးလာပြီပတ်ဝန်းကျင်ကိုလက်ထဲမှာဝပိုင်းတစ်ခုနဲ့ရမ်းကြည့်လိုက်ရအရှိတထောင်ခန့်ရှိတဲ့တုတ်တုတ်တူတူငွေဝေးကြီးတစ်ကောင်စပားတော့ရဲဝင်ပြေးသွားတာကိုတွေ့လိုက်ရတယ်ကိုထွန်းလာအားတင်းထန်တော့ခမရောက်ကျုပ်ရွာကိုထမ်းသွားပြီမြို့စယုံကိုအချိန်မီရောက်ပို့ပေးမယ်စယုံအချိန်မီရောက်ရင်ခမရတက်တာသွားမှာပါကိုတိုင်လေကိုထွန်းလာကိုပခုံးပေါ်ထန်ကရွာကိုတည်သွားတယ်။တာကြီးရေငါမျက်လုံးတွေပြလာပြီကွာ။ငါဘာမှမမြင်ရတော့ဘူး။ငါရေရေတောက်ချင်တယ်။ရွာကိုရောက်တော့မယ်ထွန်းလာရ။မင်းဘာမှမဖြစ်နိုင်ပါဘူးကွာ။မင်းအာတန်ထန်တော့ထွန်းလာ။မကြမီထွန်းလာအိမ်ရှိကိုရောက်လာတယ်။ဟင်ကိုထွန်းလာဘာဖြစ်လာလဲ။နင်းယောက်ျားလေထဲမှာပိုးထိလို့ငါထန်းလာတာဟဲ့။စိတ်ရောအမြန်ပိုးရောင်စီစဉ်ဟဲ့။ထွန်းလာကိုလှင်းနဲ့တယ်မီကားလမ်းပိုးရောင်မောင်းထွက်ခဲ့တယ်။ထွန်းလာအားတင်းထားနော်မင်းစိတ်ရုံရှောင်ရင်တက်တာသွားမှာပါကွာဟင်ထွန်းလာထွန်းလာဟာထွန်းလာကိုခေါ်မရတော့လောက်ကြပါအောင်ဟင်ဒီကောင်အသက်မရှိတော့ဘဲဒါကြောင့်လဲကိုပြန်လဲမောင်းရတော့တယ်ရွာထုံးစံရထွန်းလာအလောင်းကိုထွန်းလာအိမ်ကိုယူမရပဲရွာပြင်မှာအခေါင်းသွင်းပြီးစင်မြင့်ပေါ်တင်ကပြင်ထားရတယ်အမလီကျေးဇူးရှင်ကြီးရဲ့ကျမတို့သားမီးတွေကိုရှင်စိတ်ချလက်ချထားခဲ့ပြီလားတော့ကျို့တို့သားမီးဘသူ့အားကိုပြီးနေရမှာလဲကိုထွန်းလာရဲ့ကဲကဲသမီးဒလငိုရရင်တော်ရော့ပေါ့ကွယ်သမီးငိုကြွေးပူဆွေးနေလို့လဲထွန်းလာပြန်ရှင်လာမှာမဟုတ်တာပဲသမီးသူ့အလောင်းမြေကြကောင်စီစဉ်ကြရအောင်မယ်လေသူ့အတွက်ဘဝကူးကောင်းနိုင်အောင်လေလှုပ်ပေးကြရအောင်မယ်မဟုတ်လားကွယ်ထွန်းလာအလောင်းကိုတောက်ရထားပြီးတုတ်တံမှာတကြိုခဲ့ကြတယ်ရက်လယ်နေ့မှာတန်ငါးငါးပါပင့်ဖိတ်ဆုံးကျွေးကုသိုလ်ပြုပေးကပြုသမျှကုသိုလ်ထွန်းလာအတွက်ရည်စူးပြီးအမြဝေကတာရုသုံးချိန်ခေါ်ဆိုခဲ့ကြတယ်။ကဲသမီးအခုဆိုရင်သမီးယောက်ျားထွန်းလာလည်းမရှိတော့ဘူး။သမီးမှလည်းကလေးလူမမယ်လေးတွေနဲ့အာကိုအာထာမရှိလေတော့အဖေတို့နဲ့ပဲပြန်ပေါင်းနေဖို့သမီးရဲ့။အဖေသမီးရဲ့နွားတွေနဲ့လေတွေကလုံးမဲ့လူမရှိတော့ဘယ်လိုလုပ်ရမလဲဖေ။အဖေတို့မှလည်းလေတွေကများတော့သမီးလေကိုပါရောမလုံနိုင်ကွယ်။ဒါကြောင့်လူငါတယောက်တော့ငါပြီးတော့လောက်ရမှာပဲပေါ့သမီးရဲ့သမီးဘာမှမပူပါနဲ့အဖေစီစဉ်ပေးပါမယ်ကွယ်မိုးဦးကြားကနေအခါရွာရင်းမှမြမောင်ဆိုတဲ့လူရွယ်တယောက်ကိုလူငါအဖြစ်ငှားရမ်းရခဲ့ပါတယ်တကယ်တော့မြမောင်ကလဲကျွေးနွားရှိသူမဟုတ်ဘူးမိခင်မုတ်ဆိုးမကြီးတယောက်သာရှိပြီးမြမောင်ဟာသူ့မိခင်ကြီးကိုလူငါလုပ်ပြီးရှာခွေကျွေးမွေးဆောက်ရှောက်နေရသူဖြစ်ပါတယ်ဒါမြမောင်ဒါဟိုမုတ်ဆိုးမထွေးခင်တို့လဲတွေမှာလူငါဝင်လို့ပေးဖို့ထွေးခင်ရဲ့ဖခင်ဦးမြတ်ကငှားတယ်ဆိုတာဟုတ်လားဟုတ်ပါရဲ့မေထွေးခင်ရဲ့အဖေဦးမြတ်ကတားအောင်အားကိုတချီနဲ့ငှားလာတာပါတားလဲထွေးခင်တို့တနာမရနဲ့လူငါဝင်လို့ပေးဖို့ဆုံးဖြတ်လိုက်တာပေါ့အမေဟုတ်တာပေါ့တားရဲ့ဦးမြတ်တို့မှာအကူညီလို့လို့အားကိုပြီးငှားလာတာဆိုတော့တားအနေနဲ့ကူညီလောက်ကင်ပေးတင်တာပေါ့တားရဲ့ဒ
ီလိုနဲ့မြားမောင်လည်းထွေးခင်တို့လည်းရှစ်ဧကာကိုလူငါးဝင်လောက်ပေးနေရတယ်။ဟော့။မောင်မြားမောင်ရောက်လာပြီပဲကွာ။လာဟိဦးတို့နဲ့အတူမနှက်စာစားရအောင်ဟဲ့။တမီးရဲ့မောင်မြားမောင်လည်းဆင်းမို့ရောက်လာပြီဟဲ့။သူ့အတွက်မနှက်စာယူလာပေးပါကွယ်။ကဲကိုမြားမောင်အဖေတို့နဲ့ပဲရင်နွေးတောင်ရင်မနှက်စာစားလိုက်နော်။မြားမောင်ရင်မင်းဒီနေ့ပြိုးခင်းကွက်ထဲကြောက်အောင်ထိုးမလား။ဟုတ်တယ်ဦးလေးမြားရဲ့။ညနေဘက်မှာမိုးလေအခြေအနေကြည့်ပြီးပြိုးကျဲတန်ကျေးမယ်ခမရ။အေးဆော့ဆော့ပြိုးကျဲတော့ပြိုးဆော့ဆော့ရရင်လေတွေဆော့ဆော့ဆိုင်နိုင်လာပေါ့ကွာ။ထိုညနေဘက်မှာမိုးရွာနေလို့ပြိုးမကျဲနိုင်ခဲ့ပါဘူး။ဟေးမြတ်မောင်မင်းကငါလေတွေကိုလူငါဝင်လုံနေတော့တေချာဆေးဆက်ဆက်တော့လှုပ်ဖို့လိုရနော်။မင်းလှုပ်တာနေရာမကျရင်တော့ငါမင်းကိုအမြဲတတိပေးနေမှာပဲ။ငါတည်သွားပြီမယ်ငါလေမှာငါရှိနေမြတ်မောင်။မြတ်မောင်လည်းညကထုံးလာကိုအိမ်မက်မက်ခဲ့တယ်။ထွန်လာကသူ့လေထဲမှာရှိနေကြောင်းနဲ့သူ့လေတွေကိုစနစ်တကျလှုပ်ဖို့တတိပေးသွားခဲ့တယ်။အိုးငါထွန်လာကိုစိတ်ထဲဆွဲနေမိလို့နေမှာပါ။ငါသူ့လှုပ်ခဲ့တဲ့လေတွေကိုလူငါဝင်လှုပ်ခဲ့ပေမဲ့ငါဖြစ်ကြတဲ့ဆံမလှုပ်ပဲစေစေဆက်ဆက်လှုပ်ခဲ့တာဆိုတော့ထွန်လာသဘောကျမှာပါလေ။တနေ့မှလေခွဲတွေကိုထည့်ထိုးနေတယ်။ညမောင်လည်းလေတစ်ခွက်ထည့်ကျုပ်ရင်နောက်တစ်ခွက်ကိုထည့်ဆက်ထိုးနေတယ်။ထည့်ကျုပ်ပြီးတဲ့လေခွက်တွေကိုလေကတဲ့များပိတ်ပြီးရေလောင်ထားပေးရတယ်။ဒါမှသာထဲကင်းများကိုရေနှင်းမြုပ်ပြီးရေနူးကြကတမန်းလူရင်တမန်းညက်လွယ်ပါတယ်။ဟေးမြမောင်မင်းနေကင်းကထဲကျွတ်သွားတဲ့လေတကွက်ကိုကတင်းပိတ်ပြီးတော့ရေမလောင်ပေးခဲ့လို့အခုထဲကဲတွေနေပူမိပြီးတော့မာကျော်ကုန်ပြီလေ။အဲ့ဒီလေကွက်ကိုတမန်းလူရင်တမန်းညက်တော့မှာမဟုတ်ဘူးပဲ။မင်းကလေဝင်လောက်တာမစိတ်ဆက်ပါလားကွာ။မြမောင်မှညကထုံးလာအိမ်မက်ပေးလို့မင်းကထဲကျွတ်တဲ့လက်တစ်ခွက်ကိုသူကတင်းပိတ်ပြီးရေလောင်ပေးခဲ့ဖို့မိသွားခဲ့တယ်။ဒီမနက်လေထဲရောက်မှကတင်းပိတ်ပြီးရေလောင်ပေးနေရတယ်။ငါဒီလေတွေဝင်လို့ရတာမစိစက်လို့မဖြစ်ပါလား။တခုခုလိုအပ်တာနဲ့ထုံးလာကအိမ်မက်နဲ့တတိပေးလာတာပါလား။မြမောင်လေထွေးခင်တို့လေများကိုထုံးလာရှိစဉ်အတိုင်းတိတိကျကျလုပ်ကင်နေရတယ်။ဒါကြောင့်စပားတွေလည်းမဲနေအောင်ထလာကြတယ်။ထွေးခင်နဲ့သူ့ဘခင်ဦးမြတို့ကပါမြမောင်ကျေးဇူးတင်ကြတယ်။ဖာတဆိုးလေးနှစ်ယောက်ဖြစ်တဲ့ထွေးခင်ရဲ့သားလေးနှစ်ယောက်မှစကားပြောတတ်ခါစားဖြစ်လို့ချစ်စရာကောင်းပါတယ်။မြမောင်ကထိုကလေးငယ်နှစ်ယောက်ကိုကြည့်မြင်ကငယ်ရွယ်စဉ်ကပင်ဖခင်မိခဲ့ကြတဲ့ကန့်ဆိုးလာတဲ့ကလေးနှစ်ယောက်ကိုတနာနေမိတယ်။ညဘက်မှာအလုတ်သိမ့်ပြီးလို့မြမောင်ညစာထမင်းစားပေးခဲ့တယ်။ကဲထွေးခင်ရဲ့အိမ်မှာအမေတယောက်ထက်ငါလာအောင်မျှော်နေလိုက်မယ်။ငါပြန်တော့မယ်ဟဲ့။ဦးမြမောင်ကဘယ်လိုသွားမှလဲ။ตาတို့အိမ်မှာမအိပ်ဘူးလားယင်။ဟုတ်တယ်ตาလေးရဲ့။ဦးတို့အိမ်မှာဖွားဖွားတယောက်တည်းရှိနေရဆိုတော့ဦးအိမ်ကိုပြန်ရမယ်ကွာ။မနေ့စောစောကြမှာပြန်လာခဲ့မယ်နော်။မြမောင်လည်းကလေးများမှမတိလို့ပြောနေကြတာဟုတ်။ကလေးတွေကျိန်းနေအောင်မနေ့မှစောစောလာမယ်အကြောင်းပြောကာခက်တုတ်ထွက်လာခဲ့တယ်။ထိုကလေးများနဲ့မြမောင်တို့တယုံစင်ညှိတွေ့နေတာဟုတ်။ထွေးခင်ရဲ့မိဘတွေကလည်းသိကြတယ်။ဒါပေမဲ့မြမောင်မှထွေးခင်တို့နဲ့ဘလူးမှာတော်ဆက်မှုမရှိလို့အတားယာခတ်နေတယ်။တနေ့မှာဦးမြတို့လည်းသမီးထွေးခင်ကိုတီးခေါက်ချိန်မိကြတယ်။သမီးဟာငငယ်ရွယ်ရွယ်နဲ့လင်းယောက်ျားဆုံးပါပြီးတော့မုံဆိုးမှဖျက်ခဲ့ရတယ်နော်။အဖေတို့ရှိနေသေးလို့အားကိုးမဲနေတဲ့သမီးတို့မိသားစုအဖေတို့ပြန်ခေါ်ပြီးလင်းလုပ်ငန်းတွေပါဆက်လုပ်နိုင်အောင်လူငါးနဲ့စီစဉ်ပေးခဲ့ရတယ်လေ။အခုဆိုရင်လူငါးမောင်မြမောင်ဟာလယ်ရီကိုလည်းထုံးလာလောက်ခဲ့တယ်လို့ကြိုးကြိုးဆဆလုပ်ကင်ပေးခဲ့တယ်။ကလေးတွေကိုလည်းဖားတဆိုးလေးတွေဖြစ်နေလို့တနာပြီးတယောစင်တွဲခဲ့လို့ကလေးတွေကလည်းပြန်ပြီးတယောစင်ညှိတွင်နေကြပြီကွယ်ဒါနဲ့တမီးကိုအဖေတို့မေးချင်တာတမီးအနေနဲ့အရွယ်ငယ်သေးတော့နောက်အိမ်တော်ပြုမယ်ဆိုရင်မိမိနဲ့ကလေးတွေကိုတားမမတ်လောက်ကင်ကျွေးမွေးပေးမယ်အိမ်တော်ဖက်ကိုရှာစေချင်တယ်ကွယ်ဒီလိုပြောရလဲအဖေတို့ကအသက်အရွယ်ကြီးကြပြီမဟုတ်လားအဖေတို့မရှိကြတော့ရင်တမီးတို့ကိုစောင့်ရှောက်ပေးမယ်လို့ရှိနေမှာဖြစ်မှာမလို့ပါကွယ်အဖေသမီးမကနွားရီနဲ့လေရီရတစ်ဖက်လူမမဲကလေးရီရတစ်ဖက်နဲ့ဒုက္ခရောက်နေတာတော့အမှန်ပဲအဖေရဲ့ဒီလိုဆိုရင်သမီးတို့မိသားစုအဆအဆအဆင်ပြေနိုင်အောင်မောင်မြမောင်ကိုအိမ်တော်ဖက်ရွေးလိုက်ပါလားကွယ်။အိုးအဖေတို့ကလေသူ့ဘက်ကသဘောဟာဘလို့ရှိမှမသိပဲနဲ့သမီးလိုကလေးနှစ်ယောက်နဲ့မဟုတ်ဆိုးမကိုဘယ်လက်ခံနိုင်မှမလဲအဖေရဲ့အဲ့ဒါသမီးဘက်ကအတွေ့လေတကယ်လို့သာမောင်မြမောင်ကသမီးတို့ဒုက္ခရောက်နေတာမကြည့်ရလို့တောင်းယူမဲဆိုရင်သမီးအနေနဲ့မငြင်းရအောင်နော်။မကြမီအချိန်မှာမောင်မြမောင်တို့သားမီးနဲ့
ထွေးခင်ရဲ့မိဘတွေတာရဲသမီးရဲ့ကိစ္စအတိုင်းပဲပြောဆိုခဲ့ကြတယ်။ကျမအနေနဲ့ကတော့ဦးမရတို့ကန့်လန့်ချက်ကိုသဘောကျပါတယ်။ဒါပေမဲ့တားသဘောကဘလို့လဲဆိုတာမသိရသေးဘူး။တားသဘောကိုပြောပါအောင်။ကျွန်တော်ကထွေးခင်ရဲ့တားလေးနှစ်ယောက်ကိုဖတ်တဆိုးလေးဖြစ်နေလို့တနာမိပါတယ်။ထွေးခင်ဖို့လည်းလင်းယောက်ျားဆုံးပါပြီးအားကိုမဲ့မုံဆိုးမှဖြစ်နေခဲ့လို့ကျွန်တော်တနာမိခဲ့တာအမှန်ပါပဲ။ထွေးခင်ကသာလက်ခံမယ်ဆိုရင်တော့ကျွန်တော်တို့သားမိအတွက်တာဝန်ယူပေးချင်ပါတယ်။နှုတ်နှစ်ဖက်ပြေလည်သွားတာကြောင့်ကျေးရွာလူကြီးများရှေ့မှာအချင်းချင်းကလက်ထပ်ခဲ့ကြတယ်။ဟဲ့ကောင်မြမောင်မင်းကငါမိမကိုရောငါရဲ့လေတွေကျွဲတွေနွားတွေပါအပိုင်စီးတဲ့ကောင်ပဲကွာ။ငါဟာတည်သွားခဲ့ပေမဲ့ငါရဲ့လေမြေတွေကိုဆွဲလန်းစိတ်နဲ့ငါလေထဲမှာကြက်ဖြစ်ပြီးစောက်ရှောက်နေရတယ်လေ။ဒါကြောင့်မင်းလေစင်းတဲ့အခါနေရာမကျရင်ငါအိမ်မက်ပေးပြီးတတိပေးနိုင်ခဲ့တာပေါ့။မင်းငါရဲ့မိမောက်လက်ထပ်ပြီးအပိုင်စီးတာကိုငါလုံးဝသဘောမကျအောင်မကျေနပ်ဘူးမင်းငါကြောင့်သိစေရမယ်မြမောင်လည်းထွန်းလာသူ့လေတွေကိုစိတ်ဆွဲလန်းပြီးသူ့လေထဲမှာကြက်ဘဝရှောင်းနေပြီးထွေးခင်ကိုလက်ထပ်လိုက်တာကိုသူမကျေနပ်လို့အန်ဒရီပေးမယ်အကြောင်းအိမ်မက်ပေးလာတာကိုရောက်ခမများကိုပြောပြခဲ့တယ်ဟာလေကိုဆွဲလန်းပြီးလေထဲမှာကြက်ဘဝနဲ့စောင့်နေရတဲ့ထွန်းလာကလူမမဟုတ်တော့တာပဲသူအန်ဒရီမပေးနိုင်အောင်တော့ရွာဦးကျောင်းကဆရာတော်ရှောက်ထားပြီးအကူအညီတောင်းရမှာပဲ။ဦးမရတို့လည်းရွာဦးကျောင်းဆရာတော်ကိုအဖြစ်အပျက်အပြည့်စုံရှောက်ထားကဘလို့ဆက်ပြီးဆောင်ရွက်တဲ့ကြောင်မေးလျှောက်ကြတယ်။တကယ်တော့ထွန်းလာကသူ့လေတွေသူ့ရဲ့မိန်းမနဲ့သားသမီးတွေဆွဲလန်းပြီးသူ့လေထဲမှာကျက်ဘဝရောက်ခဲ့ရတာပဲ။ဒီတော့သူ့ကိုကျက်ဘဝကကျွတ်လွပြီးဘဝကိုကောင်းနိုင်အောင်သူ့အတွက်ရည်စူးပြီးတော့ကောင်းမှုပြုကအမြတ်တမ်းပေးဝေလိုက်ကြပါ။သူ့ကောင်းမှုကုသိုလ်ရဲ့အမြတ်ကိုသာရုခေါ်ဆိုနိုင်ခဲ့ရင်တော့ကျက်ဘဝကနေကျွတ်လွတ်သွားနိုင်ပြီးကောင်းရပုံဘဝကိုရောက်သွားခဲ့ရင်ထွေးခင်တို့မြမောင်တို့လည်းအန်ဒီရဲ့ဆက်မပေးနိုင်တော့ပါဘူးတကားတို့ရဲ့ရောက်ခမတွေဖြစ်ကြတဲ့ဦးမရတို့နဲ့မြမောင်တို့လင်မယားပါအိမ်မှာရွာဦးကျောင်းမှာတန်ငါးငါးပါပင့်ဖိပြီးစွန်ကျွေးအလူပေးကကျက်ပြစ်နေတဲ့ထွန်းလောင်ရေဆူးပြီးတော့အမြတမ်းပေးဝေခဲ့ကြတယ်ကဲမောင်ထွန်းလိုက်ရင်မင်းလောက်ခဲ့တဲ့လင်မီတွေမင်းရဲ့ဇနီးသားသမီးတွေကိုဆွဲလန်းကမကျွတ်မလွတ်ဖြစ်ပြီးလေထဲမှာကြက်ဘဝရောက်နေရဲ့ထွန်းလာရေးမင်းဟာကြက်ဘဝရောက်ပြီးဘဝချားခဲ့ပြီလေမင်းရဲ့လေတွေကိုမင်းမလုံနိုင်တော့သလိုမင်းစနီးနဲ့သားသမီးတွေကိုလည်းမင်းဆက်ပြီးတောင်းယူခါမဆောင်ရှောင်နိုင်တော့ဘူးဒါကြောင့်မင်းကြက်ဘဝကကျွတ်လွန်အောင်မင်းအတွက်ရည်စူးပြီးကောင်းမှုကုသိုလ်ပြုကာအမြတ်တမ်းပေးဝေပါတယ်မင်းကြားရအရှမ်းမှာတာရုခေါ်နိုင်ကတဆင်းမြင့်သောဘဝကိုကျွတ်လွန်ကူးရောက်နိုင်ပါစေထွန်းလာရေးအမြတ်ချက်ဖြစ်နေတဲ့ထွန်းလာအတွက်ကုသိုလ်ပြုကအမြတမ်းပေးဝေပြီးနောက်မှာတော့မြမောင်တို့ထွေးခင်တို့လည်းဘာအနောက်ရှက်မှမရှိတော့ပဲလင်းမင်းမြောင်အေးချမ်းစွာလောက်ကင်သွားနိုင်ခဲ့ပါတော့တယ်ဆက်လက်ပြီးတော့စာရေးဆရာရှက်ခွင်ကျော်ဖောင်တော်တည်ရဲ့ဘဝမပြောင်းသူနေကုန်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်1989ခုနှစ်ဧပြီလကုန်ပိုင်းမှာကျွန်တော်မောင်ဘူကြီးအိမ်မက်တစ်ခုမြင်မှတ်ပါတယ်အိမ်မက်ထဲမှာမောင်ဘူကြီးတက်စုဟာလာဟုတိုင်းသားရဲဘော်လေးအာဘီလာရဲ့ရဟန်းဝိတကူနဲ့မိုင်းနေမိလို့ညာခြေချင်းဝိအထီပြတ်တောင်ပြီးလူလှိမ့်နေတဲ့အာဘီလာကိုကွဲတကူဖြစ်နေပြီးတော့မောင်ဘူကြီးနားထဲမှာလည်းအသက်ဟာမင်းလက်ထဲမှာပဲရှိတယ်။ဘာသာပြောင်းဘဝပြောင်းပြီးသင်ငန်းစီးပြီးလိုက်ပါဆိုတော့ဩဇာတန်ပပနဲ့ပြောစကားပြီးပြီးတတကြားလိုက်ရပြီမဲ့အတန်ရှင်ရဘဲသူဘဲဝါဆိုတာမမြင်ရလို့သိခွင့်မရပါဘူး။မောင်ဘူကြီးနဲ့ဆိုင်နေသူတို့စဉ်ပေါက်ကိုလို့ပဲမှတ်ယူလိုက်ပါတယ်။မောင်ဘူကြီးပေါ့ပေါ့တန်တန်အိမ်မက်လို့သဘောထားလို့မရပါဘူး။လက်တွေ့ဖြည့်ရှင်းရမယ့်အိမ်မက်ဖြစ်လို့နီးလန်းရှာချင်မှုအခက်ခဲရှိပါတယ်။ရဲဘော်အာဘီလဟာဗုဒ္ဓဘာသာကိုးကွယ်သူမဟုတ်ပဲခရစ်ယာန်ဘာသာကိုးကွယ်တဲ့လာဟုတိုင်းရင်းသားလေးဖြစ်နေလို့ပါပဲ။ဗုဒ္ဓဘာသာခရစ်ယာန်ဘာသာဟိန္ဒူဘာသာမွတ်စလင်ဘာသာကိုးကွယ်သူတိုင်းဟာကိုယ်ကိုးကွယ်ရာဘာသာနဲ့တခြားဘာသာတစ်ခုကိုးပြောင်းဖို့ဆိုတာသူကိုယ်တိုင်ဆန္ဒရှိမှသာကိုးပြောင်းပေးဖို့လွယ်ကူပေမဲ့ဆန္ဒမရှိပဲအမိအာဏာတုံးပြောင်းခိုင်းတာမျိုးရွှေငွေပစ္စည်းမလုံးပေးပြောင်းခိုင်းတာမျိုးဆိုရင်တော့သူ့အတ္တသာအသေးခံပဲကိုပြောင်းမှာတော့မဟုတ်ပါဘူးမောင်ဘူကြီးကိုနဲ့နှိုင်းပြီးသုံးသက်ပြောရချင်ပါမင်းရဲ့ဘော်ရဲ့အတ္တဟာမင်းလက်ထဲမှာရှိရဆိုတာဘလို့ပုံကုတ်မျိုးကမှပြောနေစရာမလိုပါဘူးမောင်ဘူကြီးဟာရဲဘော်အာဖီလာရဲ့ဆရာတက်ဆုမှုစစ်ဘက်ခေါင်းဆောင်ပါမောင်ဘူကြီးဟာရဲဘော်အာဖီလာရဲ့ဆရာတက်ဆုမှုစစ်ဘက်ခေါင်းဆောင်ပါဒါကြောင့်အာဘီလာရဲ့အသက်အန္တရာယ်ကိုဘေးရန်စည်းကဆရာဝတ်တိုင်းစစ်ပညာရပ်တိုင်းစိုက်ရှောက်ဖို့
ဒါကြောင့်အာဘီလာရဲ့အသက်အန္တရာယ်ကိုဘေးရန်စည်းကဆရာဝတ်အတိုင်းစစ်ပညာရှင်အတိုင်းစောင့်ရှောက်ဖို့အခွင့်အာဏာရှိသူတာဝန်ရှိသူပါဖြည့်ရှင်ရမယ့်ပြဿနာကအမိန်ပေးဖြည့်ရှင်လို့မရတဲ့ဘာသာရေးကိုပိုင်အခွင့်အရေးဖြစ်လို့ခေါင်းခဲရပါတယ်ခေါင်းခဲရဆိုပေမဲ့ခေါင်းဆောင်လို့မဖြစ်တာကြောင့်အာဘီလာနဲ့နှစ်ယောက်ချင်းတွေ့ပါတယ်ကျွန်တော်ဒီနေ့မနက်အိမ်မက်မက်တဲ့ဘူကြီးဘလူမက်လဲဟာပြောပါဦးမောင်ဘူကြီးပြောချင်တဲ့စကားကိုရှမခိတတင်ဆက်ပြီးအာဘီလာဦးစားပေးလိုက်ပါတယ်တပည့်လက်သားစကားအလေးထားပြီးနားထောင်ပေးပါတရင်ပူတင်ပြန်းချက်တွေကိုအေးအေးယူဆောင်ရွက်ပေးပြီးတပည့်တွေရဲ့ချစ်ခင်မှုယုံကြည်ကိုးစားမှုရယူပါလို့ဆရာသမားတွေရဲ့ဆုံးမဩဝါဒအတိုင်းလိုက်နာရခြင်းပါအိမ်မထဲမှာကျွန်တော်ဟာဝမ်ရှန်လက်ဖက်တောင်ကုန်းမှာမိုင်းမိပြီးညာချေချင်းဝင့်ပြတ်သွားတဲ့ငါဖြတ်ပြောမယ်ဒုပမာစကားမှာဥပဒံကြောင့်ဥပဒဖြတ်ချက်တဲတဲ့အိမ်မကအိမ်မလိုပဲသဘောထားတိတ်ဆွဲလမ်းမှုမထားနဲ့။ဆက်ပါ။ကျွန်တော်မိုင်းထီးလို့လူးလိမ့်နေစမှာနောက်ထပ်ကျွန်တော်တယောက်ထပ်ပေါ်လာတယ်။အဲ့ဒီကျွန်တော်ကိုခွေရကတုံးချင်းနဲ့သူ့ကိုမအဝါရအဝတ်ထည်ရင်းနဲ့ကိုရင်ခေါ်မလားဥပစင်းခေါ်မလား။အဲ့လိုဖြစ်နေရကျွန်တော်ပဲ။ပြီးပြီလား။အဲ့ဒါငါရှင်းပြမယ်။ညုံးပူချေမပြီးသေးဘူး။ကျွန်တော်အဲ့ဒီအချိန်မှာအတန်တန်ကြားရတယ်။ပြီးပြီးတတောက်ကြားလိုက်ရတာ။ဒါပေမဲ့အဲ့လိုပြောလိုက်တဲ့သူကျွန်တော်မမြင်ရဘူး။သူပြောတာကမင်းဘာသာပြောင်းလိုက်ပါဘဝပြောင်းလိုက်ပါတဲ့အဲ့ဒါဘာလို့ပြောရလဲမောင်ပူကြီးအိမ်မက်နဲ့တထက်သေးဖြစ်နေတဲ့နှစ်ယောက်တိုင်အိမ်မက်ကြောင့်အံ့ဩပြီးခုံးထုတ်ပြန်စကားမဆိုနိုင်ပါဘူးမောင်ပူကြီးဘက်90ရာခိုင်နှုန်းပါလာပြီဖြစ်လို့အာဘီလာစကားကိုပဲနင်းပြီးတော့မျောလိုက်ပြီးနေမိတယ်ပူကြီးဟေးဘာရီစဉ်းစားနေရလဲကျွန်တော်မေးတာဖြစ်လေဩအေးအေးမင်းတို့ငါတို့လက်ရှိဘဝဟာလူဘဝလို့ခေါ်တယ်မင်းရဲ့နောက်ကိုယ်ခွဲကတုံးကြီးနဲ့သူ့ကိုယ်ပေါ်မှာအဘွားရံအဝတ်စားတွေဆိုတာသင်ငန်းအောင်ပြောတာမင်းရဲ့ကိုယ်ခွဲဟာဥပစင်းအာဘီလာလို့ခေါ်တယ်ယဟန်ဘဝပေါ့ကွာဘူဘဝနဲ့မတူတိတ်မုံမြတ်တဲ့ဖယားသားတော်ဘဝလို့ခေါ်တယ်မင်းပြောင်းရမှာကအဲ့ဒီယဟန်ဘဝဒါပေမဲ့ဗုဒ္ဓဘာသာဝင်ဖြစ်မှာယဟန်ဘဝကိုပြောင်းလို့ရမှာဖြစ်တဲ့အတွက်မင်းပထမဆုံးဗုဒ္ဓဘာသာအရင်ပြောင်းဒုဗုဒ္ဓရဲ့ကျင့်ကြံအားထုတ်ရတဲ့အကျင့်တွေစောင့်တည်ရမယ့်သီလတွေငါသိသလောက်ငါလိလာဖူးသလောက်မင်းကိုရှင်းပြမယ်ဘာသာမပြောင်းမင်းနဲ့ယဟန်လုံးလို့မရအောင်လားမင်းအခြေခံကျောင်းဆင်းစဉ်ကနိုင်ငံတော်အလံကိုကင်ပြီးကျန်းကျင်ခဲ့ရတယ်မဟုတ်လားမင်းနေ့စဉ်နိုင်ငံတော်အလံကိုအလေးပြုပြီးသစ္စာလေးချမ်းမစိုးရအောင်လားအေးအရာတွေလုတ်ခဲ့ရလို့မင်းစက်သားဘဝရသလိုပေါ့ကွာဘူကြီးပြောသလိုဘာသာမပြောင်းယဟန်မဝက်ဘူးဆိုရင်ရောဘာဖြစ်နိုင်လဲအေးမင်းကတိတိကျကျသိချင်တယ်ဆိုရင်တော့ငါအလဲပြပြတသားပဲပြောရတော့မှာပေါ့ကွာမင်းဘာသာမပြောင်းယဟန်မဝက်တဲ့မင်းရဲ့ပထမအာဘီလာကိုဟာမိုင်းနေမယ်ခြေပြက်မယ်ပေါ့ကွာစင်ပြောင်ကြီးအမိကြမှာတက်မနေပါနဲ့ကွာတို့တက်ရင်ကျိုင်းတုံဌာနချုပ်ပြန်နာဖို့ဟာတပတ်လောက်ပဲကျန်တော့တာတက်မှာစူပေါင်းရဟန်းကန်ရှင်ပြူအလူလုတ်ဖို့စီစဉ်ထားပါရယ်ရေကန်အသင့်ကြအသင့်ဒီလိုအခွင့်အရေးမျိုးကိုလက်လွတ်မခံပါနဲ့တပတ်ဆိုတော့အချိန်ရပါသေးတယ်ကျွန်တော်ကြိုးစားပါမယ်မောင်ဘူကြီးတို့စကားဖြတ်လိုက်ပါရယ်အချိန်နေရမောင်ဘူကြီးဘက်ရာနှုံးပြေပါလာပြီးလို့မှတ်ယူပြီးတော့ချီနူးဝမ်းသာရပါရယ်ဒါပေမဲ့မင်းများမင်းနိုင်ရေများရေနိုင်ဆိုစကားလိုပါပဲ။မောင်ပူကြီးရဲ့တက်စုမှာရောတက်ခွဲလုံးမှာရောအရာခံအကြက်ကြီးတွေအားစာအင်အားတဝက်လောက်ဟာခရိယန်ဘာသာဝင်တွေကြီးပဲဖြစ်နေလို့သူတို့ချင်းပြောစကားကသွေးစကားမောင်ပူကြီးစကားကဘေးစကားဖြစ်ပြီးအရာမရောက်ပဲအပြားရှူးသွားပါရင်မောင်ပူကြီးရဲ့မိခင်တရင်ဟာအရှိပိုင်းရှမ်းပြည်နယ်မြို့တော်ကျိုင်းတော်အခြေဆိုင်ချင်းတနက်ကိုင်းတရင်မှာအတူကောက်ချင်းလေးလိုပဲသုံးပါရယ်မောင်ပူကြီးတို့ချင်းလေးတက်ရင်ဆက်စင်ရေးတောင်းယူရတဲ့နေမြရတော့တိုင်းတို့မျိုးအရှိမြောက်ဘက်မိုင်30กว่าဝန်တာပင်ဝန်ရှမ်းမောညက်ဝန်ကံအမြင့်ရှိလွေလာတိုင်းသားတွေအခြေချနေထိုင်တဲ့ခွင်မှာရှေတန်းဌာနချုပ်ကိုဝန်ညက်ရွာအထိတောင်ကုန်းမှာဖွင့်ထားတယ်။မောင်ပူကြီးတို့တက်ခွဲတောင်းတော့ဝန်ရှမ်းရွာအထက်တောင်ကျောမှာအခြေပြုထားပါတယ်။နေချက်ကျူးကျော်သူတရုတ်ဖြူတွေအခြေပြုဘူးလို့တရုတ်ဖြူကုန်းအမည်အဖြစ်ချင်းလေးတက်ရင်ဆက်စင်ရေးနေမြအဆုံဆုံးကြလို့လဲရင်ဆိုင်ကုန်းလို့လဲခေါ်ပါတယ်။အနီနာမအမျိုးမျိုးရှိပေမဲ့ရင်ဆိုင်ကုန်းအမည်ကတော့အထိပ္ပယ်အရှိဆုံးလို့ဆိုနိုင်ပါတယ်။မောင်ပူကြီးတို့ရင်ဆိုင်ကုန်းကနေရာသီဥတုတာယာတဲ့အချိန်ဆိုရန်သူဘာကပတွေအခြေပြုထားတဲ့ဝန်နောင်ကြီးဝန်နောင်လေးဝန်ထံဝေဟုတ်စခန်းတွေကိုလက်မြင်ရတယ်။အဖြောက်တိုင်းရင်9ချောင်း9မိုင်ဝန်းကျင်ရှိမှာပါ။ဒါကြောင့်မောင်ပူကြီးတို့တက်ခွဲလှည့်ကင်းတိုက်ကင်းထောက်ကင်းထွက်တိုင်းရှမ်းသူနဲ့ထိတွေ့တိုက်ပွဲဆင်နွှဲရတာချိပါပဲကိုတက်လှူရှားမှုအားနေတဲ့အခါအတွင်းစည်းအထေဝင်ပြီးသွာလန်းလာလန်းရေစိတ်တွေအထိန
နင်းမိုင်းတိုက်မိုင်းဆွေးမိုင်းထောင်တွေရှိပါတယ်။တွားတတိလားတတိအမြင်ရှိနေတဲ့မောင်ဖိုကြီးတို့ရဲဘော်တွေရှောင်ကွင်းနိုင်မဲ့အပြစ်မဲ့ပြည်သူလွဲလာတိုင်းသားတွေကတော့မကြာခဏဆိုသလိုမိုင်းအန္တရာယ်နဲ့ကြုံတွေ့ရလေရှိပါတယ်။မောင်ဖိုကြီးကတော့တိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်တဲ့အချိန်မျိုးမိုင်းတွေမကြာမကြာပေါက်ကွဲသလိုမျိုးတွေကြုံတွေ့ရတိုင်းတပည့်ရဲဘော်လေးအပိလာအတွက်ရင်တထိတ်ထိတ်နဲ့စိုးရိမ်နေရတယ်။ဥပဒံကြောင့်ဥပဒေရောက်လို့မောင်ဘူကြီးနှုတ်ပြတတိပေးပြောဖို့ပေမဲ့နှစ်ယောက်ထပ်တူကြတဲ့အိမ်မက်ကြောင့်အပိလာအတွက်ပူပန်ကြောင်းချမှုဟာဖြေးဖြောင်းလို့မရတာကြောင့်တရင်ပြန်နာရမယ့်ရက်မြင်မြင်ရောက်ပါစေလို့ဆုတောင်းရတယ်။တရင်ပြန်နာဖို့ရပ်ပိုင်းအလိုလောက်မှာရှေ့တန်းဌာနချုပ်ကကျေးနှံဝင်လာတယ်။မောင်ဘူကြီးတို့တက်ခွဲသုံးရင်ဆိုင်ကုန်းကိုရှည်ရမ်းမှုလာရောက်ဆက်ဆင်းမဲ့ခြေနံမှာတမက်ရက်မှာရှည်ရမ်းမှုခီးစဉ်အတွက်လမ်းလုံကျုံရင်ယူဖို့မောင်ဘူကြီးတက်ဆုပ်အလှည့်ကြပါတယ်။တစိမ့်တယောက်ချံစနစ်ရအဖေလာချံရင်မဲ့အလှည့်ပါ။ဒါပေမဲ့ဝမ်ရှမ်းရွာမှာကိစ္စရှိလို့တင်ပြချင်တဲ့တက်သားမောင်မြင့်နဲ့တာဝန်လဲပြီးတော့လိုက်ပါခဲ့ပါတယ်။စစ်တပ်မှာအယူသေးရခေါမလားအစွဲကြီးရခေါမလားကိုအလှည့်မကြဘဲအစားလိုက်ရင်ဘေးအန္တရာယ်ကြောက်ရောက်တက်တာမျိုးစစ်ကြောင်းတိုင်းရှေ့နောက်တဦးချင်းသွားနေစမှာရှေရဲဘော်တွေကိုကြော့တက်လို့မိုင်းနှင်းမိတာတွေကြုံတွေ့ရတတ်တယ်။တိုက်ဆိုင်မှုတွေကအမြဲလိုလိုတော့အစွဲကြီးတာအယူသေးတာတွေကအမှန်လို့ပြောရမှာဖြစ်ပါတယ်။ဒါကြောင့်မောင်ဘူကြီးနှုတ်ကဖွင့်မဟပေမဲ့ရှင်ထဲမှာတော့စိုးရင်စိတ်ကရှင့်နေပါတယ်။မောင်ဘူကြီးလမ်းလုံချုံရင်ယူရတဲ့တောင်ကုန်းကအတွင်းစီးပါ။တစ်ပတ်နှစ်ချိန်သုံးချိန်နေရာယူလုံချုံရင်လုံနေကြတောင်ကုန်းမှာ။ဒါပေမဲ့မောင်ဘူကြီးရှော့မတွက်ပါဘူး။တတိဆိုတာပိုရယ်မရှိရကြောက်ရေပြင်းအနေထားရဲ့ထူးခြားမှုပြောင်းလဲမှုလိလာတဲ့အခါမတင်ငါဆရာမြင်ကွင်းတစ်ခုကိုတွေ့ရှိရပါတယ်။ဝမ်ရှန်ရွာနဲ့လက်ဖက်တောင်ကုန်းဖုံနေတဲ့လူသွားလမ်းတနေရာမှာမကူးမစော့ပဲထားတဲ့လက်ဖက်ပင်ဆယ်ပင်လောက်ကရွက်ကျန်းတွေရိပ်ယုံနေကြမှာပဲ။ဒီလိုရာသီမျိုးဟာရွှေပြည်မိုးလို့ဆိုရဲအကောင်းဆုံးလက်ဖက်တွေထွက်ရှိခြင်းဖြစ်လို့တကောင်းလုံးရှိရှိသမျှလက်ဖက်ပင်တွေကကတုံးဖြစ်နေပါတယ်။ဒါပေမဲ့တရက်နှစ်ရက်ဆိုအညွန်လေးတွေစိမ့်ဆူနေတတ်တယ်။လက်ဖက်ပင်ဟာမကြီးပင်လိုပါပဲ။ဘလောက်ခူးဆွခူးဆော့ရွက်နှုတ်တွေပိုးထွက်လာတယ်လို့သဘောပါ။ဒါကြောင့်ခူးဆွခြင်းမရှိတဲ့လက်ဖက်ပင်အုပ်စုဟာအန္တရာယ်ဆက်ကွင်းဒါမှမဟုတ်ရန်သူမိုင်းထောင်ထားတဲ့နေရာဆိုတာအတွေ့အကြုံအရအတိအကျပြောနိုင်ပါတယ်။မောင်ဘူကြီးတက်ဆုတက်ချက်ကြီးနဲ့တက်စိတ်မှုကိုခေါ်ပြီးပုံစံမမှန်တဲ့မြေပြင်အနေထားတွေ့ရင်တိကျရှင်းလင်းပြီးမှအထိုင်ချဖို့ခူးဆွခြင်းမရှိတဲ့လက်ဖက်ပင်အုပ်စုနေရာကိုလုံးဝသွားလာခြင်းမပြုဖို့ကင်းစနစ်တကျချပြီးကြည်ကျက်ပေးဖို့တတိပေးလိုက်ပါတယ်။မောင်ဘူကြီးတို့လမ်းလုံချုံယူထားတဲ့တောင်ကုန်းနေရာကိုရှည်ရမ်းမှုအဖွဲ့မနက်၈နာရီမှာဖြတ်တန်းပြီးစကန်းကုန်းကိုတက်သွားပါတယ်။လိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ညွှန်ကြားချက်ပေးဆရာရှိရာပေးပြီးညနေ၅နာရီကျော်မှာပြန်လည်ဖြတ်တန်းသွားပါတယ်။မောင်ဘူကြီးတောင်ချေဆင်းပြီးရှည်ရမ်းမှုနဲ့တွေ့ဆုံနှုတ်ဆက်ပါတယ်။ရှည်ရမ်းမှုအဖွဲ့ဖြတ်တန်းပြီးမောင်ဘူကြီးလက်ဖက်တောင်ကုန်းပေါ်ပြင်မတက်တော့ပဲ။နိုင်ဝဲကြာမှာတောင်းဝင်ပေးဆောင်ကြောင်းစကန်းကုန်းပြန်ပြီးဖြစ်ကြောင်ခရရှိနှစ်ချက်မှုပြီးတော့အချက်ပေးလိုက်တယ်။မောင်ဘူကြီးစိတ်မောလူမောနဲ့တနေ့တာဖြတ်တန်းခဲ့ပြီးဖြစ်လို့ဘာပြဿနာမှမကြုံတာကြောင့်ရှင်ထဲကအပူလုံးကြီးကျသွားသလိုခံစားရတယ်။ဝုန်းကနေပောက်ကွဲတန်ကြီးဟာတောင်ဆန်ထက်ထက်ကိုပဲ့တင်ထက်အောင်မြည်ဟင်းသွားသလိုမောင်ဘူကြီးရင်ဟာလေစိုးရင်စိမ့်နဲ့တုံတုံခုန်နေတယ်။မောင်ဘူကြီးလက်ဖက်တောင်ပေါ်ပြည့်တဲ့ဆံမှာအော်ဟစ်ရဲ့တည်င်းပုံစံတွေကြားလိုက်ရတယ်။ဘူကြီးကိုရဲဘော်တယောက်သွားတည်င်းပုံစံအဘိလာမိုင်းထိသွားပြီလို့တက်ဆုတက်ချက်ကြီးအတန်မှာမောင်ဘူကြီးခေါင်းမိုးကျိုးပြစ်တယ်လို့ခန်းစားလိုက်ရတယ်။ဘာပြဿနာမှမဖြစ်လို့ရင်ထဲမှာအပူလုံးကျသွားတာမိနစ်ပိုင်းလောက်ရှိသေးစမှာဖြစ်ပေါ်လာတဲ့အရေးပေါ်အခြေအနေကြောင့်ရှင်ပူရပြန်ပြီ။မောင်ဘူကြီးမိုင်းကွေးတန်ကြားကြရငါရေးပေါ်ငါတားမြင့်ထားတဲ့နေရာသွားလို့ပဲအသည့်ရှိနေပါရဲ့။တကယ်လဲကူးဆွကြံမရှိတဲ့လက်ဖက်ပင်အုပ်စုချားမှာနင်းမိသွားချင်မှာဘူကြီးကျွန်တော်ခွန့်လွတ်ပါနော်။ညာချီချင်းဝက်ပြက်တန်ရာကြောင့်နာကျင်တဲ့ဝေဒနာခံစားရင်မြေပြင်မှာလူးလိမ့်နေတဲ့အာဘီလာဟာမောင်ဘူကြီးကိုမြင်မြင်ချင်းတောင်းပန်စကားပြောပါတယ်။ဘာကိုခွန့်လွတ်ခိုင်းတာလဲ။တားမြစ်နယ်မြေသွားမိတဲ့အမိတ်မနာခံမှုအတွက်တောင်းမနာလား။မောင်ဘူကြီးနဲ့အာဘီလာနှစ်ယောက်တအိမ်မက်အရာစီယုံပြောဆိုမှုကိုမလိုက်နာနိုင်ပဲတောင်းမနာလားဆိုတာမောင်ဘူကြီးမဝေခွဲတော့ပါဘူး။မောင်ဘူကြီးခွန့်လွတ်ပါတယ်။မောင်ဘူကြီးကိုစော်ကားတာမဟုတ်ပဲသူယုံကြည်ကိုကိုရဘာသာအတွက်သူချေတစ်ဖက်ပေးလို့လိုက်ရတယ်လို့ပဲအတိတ်စိတ်နဲ့ခွန့်လွတ်ပေးနိုင်ပေမဲ့မောင်ဘူကြီးရှင်မာတော့နာကျင်နေပါတယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်
အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။